ဒီနေ့ဗီဒီယိုမှာအခုလို့ကျွန်တော်ရဲ့ခေါင်းရမ်းတဲ့ပြီးမှကြီးသွားတာပေါ့နော်အဲ့လို FM မျိုး CapCut နဲ့ဘယ်လိုလုပ်လဲဆိုတာကိုကျွန်တော်ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်အရင်ဆုံး CapCut ကိုတွားမယ် CapCut မှာ project ဖွင့်ပြရတဲ့ကိုလုပ်ချင်တဲ့ဗီဒီယိုထည့်မယ်အဲ့တော့ကိုယ့်ရဲ့ဒီ Hatha effect ကဘယ်အချိန်မှာထည့်မှာလဲပေါ့နော်ဒါကိုသိဖို့လိုတယ်အဲ့တော့တစ်ချက်လောက်ကျွန်တော်ဗီဒီယိုလုပ်ကြည့်မယ်ကိုရုပ်ချောတာကိုရုပ်ချောတာပေါ့နော်ကျွန်တော်ဒီနားလေးမှာထည့်မယ်ပေါ့နော်ဒီနားလေးမှာကျွန်တော် cursor လေးကိုထောက်ထားမယ်ထောက်ပြီးဆိုရင်ဒီအပေါ်လာခဲ့ဒီမှာ effect ဆိုတဲ့ဟာလေးရှိတယ်ဒီ effect မှာကျွန်တော်တို့က big head big head ဆိုပြီးရိုက်ရှာလိုက် big head ဆိုတော့မြန်မာလိုဆိုလို့ရှိရင်တော့ခေါင်းကြီးပေါ့နော်မြန်မာလိုမပြန်တာပို့အဆင်ပြေလိမ့်မယ် big head လို့ပဲထားထားလိုက်တော့နော် okay ဟုတ်ပြီဒီ effect ကိုကျွန်တော်ဒီမှာထည့်လိုက်မယ်ကိုကဗီဒီယိုတွေလည်းလုပ်ချင်တယ်ဒါပေမဲ့ကိုရုပ်ချောတာကိုလည်းကိုရုပ်ချောအဲ့မှာဝင်လာမယ် select မှတ်လိုက်ပြီဆိုတာနဲ့ဒီပုံမှာဒီမှာတွေ့လားဒီမှာ strength ကျွန်တော်ဘယ်လောက်ထိထားမှာတော့နည်းနည်းလေးကြီးလိုက်ပါဗျာကြီးမယ် range ကတော့ကျွန်တော်ဒီ select လောက်ထားလို့ရတယ်ဒါကကိုယ့်အတိုး shot လုပ်လို့ရတယ် speed ကလည်းတလောက်လို့ဆိုရပြီတစ်ချက်တော့ပြန်ကြည့်ကြည့်အောင်လက်လုတ်ချင်တယ်ဒါပေမဲ့ကိုရုပ်ချောတာကိုလည်းလူသိမှာစိုးရပေါ့နော်အဲ့မှာကျွန်တော်တို့ကဖြစ်နိုင်လို့ရှိရင် sound effect လေးထည့်လို့ရှိရင်ပို့ပြီးတော့ကောင်းတယ်ဆိုတော့ sound effect ကဘယ်လိုထည့်မလဲဆိုတော့ကျွန်တော်ဒီအပေါ်မှာ audio ဆိုတဲ့ဟာလေးရှိတယ် audio လာခဲ့ဒီမှာကျွန်တော် sound effect ဆိုတာလေးကိုနှိပ်လိုက်ဒီမှာရိုက်ထည့်လိုက်ပြ FUNNY funny ဆိုပြီးတော့ပဲရိုက်ထည့်လိုက်ဆိုလို့ရှိရင်ဒီမှာအများကြီးကြာလာလိမ့်မယ်ဒါလေးကျွန်တော်ထည့်ကြည့်မယ်ဒီကောင်လေးကိုဒီထဲကိုထည့်လိုက်မယ်ကိုရုပ်ချောတာကိုလည်းလူသိအရင်ရှင်တော့ကျွန်တော်ဒီအပိုင်းလေးပဲသုံးမယ်ချောတာကိုလည်းလူ and twin ဒီဟာလေးပဲပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကို command B ဖြတ်လိုက်မယ်ဒီနောက်ကဟာလေးလည်းဖြတ်လိုက်အဲ့တော့ဒီ effect ဝင်လာတာနဲ့ကျွန်တော်ရဲ့ sound effect နဲ့ quality ဖြစ်သွားအောင်ဆိုတော့ဒီမှာကျွန်တော် sound effect အတန်လေးကဒီကနေစတယ်ပေါ့နော်အဲ့တော့ဒီအပေါ်က effect ဝင်လာလေးနဲ့ကျွန်တော်ကသွားညှိအောင်ညှိလိုက်မယ်မညှိသေးဘူးနည်းနည်းလေးဆွဲမယ်ဒါဆိုရင်တော့ညီသွားပြီတစ်ချက်လောက်ပြန်ကြည့်ခြင်းမယ်ဒါရုပ်ချောတာကိုလည်းလူသိမှာစိုးရပေါ့နော်ဒါဆိုလို့ရှိရင်တော့ဒီလို effect လေးတွေကိုအသုံးပြုတတ်ပြီပဲဖြစ်ပါတယ်အဲ့တော့ CapCut မသုံးတတ်သေးဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ video လေးကိုကြည့်ဖို့အတွက်လည်းတိုက်တွန်းလိုက်ပါတယ် okay bye bye နော်